မင်္ဂလာပါရှင်။ဇွန်လ26ရက်နေ့ညနေပိုင်းမှာရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ရွှေရည်ဒီပါရှင်။ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမှာတော့ကပ်ပလီပင်လယ်ပြင်မင်္ဂလာပင်လယ်ရောတောင်ပိုင်းမှာတိမ်ထွက်နေပြီးတော့ကျန်မင်္ဂလာပင်လယ်အော်မှာတော့တိမ်အသင်းတင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေနဲ့မြဝကျမော်ဒေသတွေမှာတိမ်ထွက်နေပါတယ်။ကျန်ဒေသတွေမှာတော့တိမ်အသင်းတင့်ဖြစ်ထွန်းနေပါတယ်ရှင်။ဆလာဘီလီတိုက်ခနိုင်မှုခမန်းချက်ကတော့ရခိုင်ကယုံရမှာတနအီကို15မိုင်ကနေ18မိုင်နှုန်းနဲ့မြဝကျော်မောမောနဲ့တနင်္လာကယုံရတရှောင်းမှာတနအီကို18မိုင်ကနေ-30နှုန်းတက်ခနိုင်ပါရဲ့ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်ကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရှမ်းကုန်း၊မော်လမြိုင်၊ဖအံနဲ့တဝဲစားတဲ့တောင်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကျကျရနေ၊နေရာကွက်ကြားမိုးရွာတော့နိုင်တယ်လို့ခမန်းထားပါရဲ့ရှင်။ဆလဘီမြန်မာနိုင်ငံအမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်တော့ခမန်းချက်တွေနေနေရတော့ဟာခါမုံရွာမြကြီးနာမန္တလေးလားရှိုတောင်ချီဟဲဟုတ်နဲ့လိုင်ကောစားတဲ့မြောက်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကျကျရနေနေရာကွက်ကြားမိုးရွာတော့နိုင်တယ်လို့ခမန်းထားပါရဲ့ရှင်။ဆလဘီမိုးရွာချိန်ခမန်းချက်တွေနေနေရတော့ကချင်ပြည်နယ်စကိုင်းတိုင်းထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာမိုးချိန်နေရာ80မီလီမီတာအနေနဲ့100မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။ကြံဒေသတွေမှာ20မီလီမီတာအနေနဲ့60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မွန်ပြည်နယ်ဒေသတွေမှာ25ဒီဂရီစင်တီဂရိတ်ကနေ29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ30ဒီဂရီစင်တီဂရိတ်ကနေ38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆလဘီမြမပင်လယ်ပြင်ခမန်းချက်နေနေရတော့မြမပင်လယ်ပြင်မှာလှိုင်းအသင့်တင့်ရှိနိုင်ပါတယ်။လှိုင်းမြရတော့မြမကန်ယွန်းတစ်ချောင်းမှာ3ဘီရ4ဘီနဲ့ကန်းလွန်မြလယ်ပြင်မှာ5ဘီလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဒီတို့ငားရဲစာခမန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့လားလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရှမ်းကုန်းမြို့နယ်ညီတိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးမှာရှမ်းကုန်းမှာလည်းမိုးရွာဖို့လားလာရှိနိုင်ပြီးတော့အမြင့်ဆုံးပူချိန်ကတော့32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြည်တော်နယ်ညီတိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြည်မှာလည်းမိုးရွာဖို့လားလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျေးဇူးများလိုက်တင်ပါတယ်ရှင်။